မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ20ရက်နေ့အတန်ွဲ့အစည်းအဝေးတွေကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေတဲမှာတော့ဖရားသုံးစုမျိုးအုပ်ချုပ်ရေးကိုကရင်မျိုးသားအစည်းအရုံး KNU ကထိန်းချုပ်လှုပ်ဆောင်နေပြီလို့ပြောလိုက်ပါတယ်။ရှမ်းပြည်မူဆယ်မြို့နယ်အတွင်းစစ်ကောင်စီနဲ့တအန်းပလောက်မျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့တိုက်ပွဲတွေကြောင့်အရတားမျိုးသမီး3ယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်။သတင်းလွှာတွေတဲမှာတော့လွိုက်ကော်အရှိတ်ချမ်းကစစ်ဘေးရှောင်တွေအတွက်တအိမ်ထောင်ကိုစံတအိမ်နှုံးနဲ့ကရားလီပုလူငယ်အဖွဲ့ကထောက်ပံ့ပေးခဲ့တဲ့အကြောင်းသတင်းပေးပို့ချက်မူပြည်နယ်ရင်းမျိုးနယ်မှာမီတာကားတွေတက်သွားတာကြောင့်ဒေသခံတွေဘာအခက်အခဲတွေနဲ့ကြုံနေရတယ်လဲဆိုတာနဲ့ကရနီပြည်နယ်မဲဆက်မှာဖမ်းမိခဲ့တဲ့စစ်သားမိသားစုတွေကိုဘလို့အခြေအနေအောက်မှာပြန်ပို့ခဲ့လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဖျားသုံးစုမျိုးအုပ်ချုပ်ရေးကိုကင်းမျိုးသားစည်းရုံး KNU ကအုပ်ချုပ်လွှတ်ဆောင်နေပြီလို့ပြောကြားလိုက်ပါတယ်။ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ထိုင်းမြန်မာနယ်ဆက်ရှိစစ်ကောင်စီအုပ်ချုပ်တဲ့ဖျားသုံးစုမျိုးကို KNU ကင်းမျိုးသားစည်းရုံးတပ်မဟာ6ကအုပ်ချုပ်မှုလုပ်ငန်းစတင်နေပြီလို့ KIC ကိုပြောတာပါ။စစ်ကောင်စီရဲ့ထိန်းချုပ်မှုအောက်မှာရှိခဲ့တဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနယုံ၊စီပင်တာယာယုံ၊လူမှုကြီးကြပ်ရေးနယ်ပြည်သူ့ရင်အားဦးစီးဌာနယုံ၊မြစ်သက်သက်ဖွဲ့ယုံစစ်ဖက်ဆိုင်ရာစုံစမ်းစစ်ဆေးရုံဆရာဖားနဲ့တခြားဌာနဆိုင်ရာယုံတွေကိုပြီးခဲ့တဲ့ဇန်နဝါရီလ24ရက်နေ့တော်လန်ရေးပူးပေါင်းတပ်ဖွဲ့တို့ကသွားရောက်ရှင်းလင်းပြီး KNU တပ်မဟာ6ရဲ့အုပ်ချုပ်မှုရန်တရားကိုစွန်စွန်လိုင်ကလေးကစတီအကောင့်ထဲပေါ်လာခဲ့တာပါလက်ရှိကြာရင်စိတ်ကြီးမျိုးဖျားသုံးစုမျိုးတွေမှာစစ်ကောင်စီတပ်ကဒုရုစခန်းမှာဒုရုပါရာဒုရုရှိနေပြီး KNU ရဲ့ထိန်းချုပ်မှုအုပ်ချုပ်မှုကိုဘာမှတဆုံတရာဝင်ရောက်နှောင့်ယှက်တာမရှိဘူးလို့ KNU အုပ်ချုပ်ရေးပိုင်းကမနေ့က KIC ကိုပြောပါတယ်ရှမ်းပြည်မူဆယ်မြို့နယ်အတွင်းစစ်ကောင်စီတပ်နဲ့တအန်းပလောက်မျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့တိုက်ပွဲတွေကြောင့်မူဆယ်ဒေသခံတွေရဲ့နေအိမ်တွေပျက်စီးမှုရှိခဲ့တဲ့အပြင်အရက်သားအမျိုးသမီး3ယောက်လည်းထိခိုက်ဒဏ်ရာရရှိသွားပါတယ်။မနေ့ကညနေပိုင်း 9:00 ဝန်းကျင်အချိန်တုန်းကမူဆယ်မြို့နယ်ဆယ်လန့်ကျေးရွာအုပ်စုအနီးမှာနှစ်ဖက်တပ်တွေထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့လို့လူထုအသက်အိုးအိမ်ထိခိုက်ခဲ့ရတာဖြစ်ပါတယ်။နှစ်ဖက်ကြားစစ်ရေးပဋိပက္ခတွေကြောင့်လက်နက်ကြီးရန်တမ်းပစ်ခတ်မှုတွေမှာမူဆယ်မြို့နယ်တိန်လုံကျေးရွာအုပ်စုစန်းစာကျေးရွာအတွင်းကိုလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပြီးနေအိမ်နှလုံးထိမှန်ခဲ့ပါတယ်။အဲ့ဒီနေအိမ်နှလုံးအတွင်းမှာရှိနေတဲ့အမျိုးသမီး3ယောက်လည်းထိမှန်တရားရရှိခဲ့ပါတယ်။ရခိုင်မယေနဲ့စစ်ကောင်စီတပ်တို့အကြား2022ခုနှစ်နှစ်နောက်ပိုင်းတုန်းကလေးကစတင်ပြီးနှစ်ဖက်နားလည်မှုနဲ့အပြစ်ခတ်ရက်ဆဲထားကြပြီးမြစ်ကောင်စီတပ်ဘက်ကတဘောတူညီမှုကိုချိုးဖောက်ပြီးစစ်ရေးလှုပ်ရှားမှုတွေတစ်နေ့ထက်တစ်နေ့ပိုမိုလှုပ်ရှားလာလို့နှစ်ဖက်စစ်ရေးတင်းမာမှုပြန်လည်ဖြစ်ပွားလာနေပါတယ်။လက်ရှိမှာရတိတောင်ပုံနဲ့ဂျွန်စစ်တွေမျိုးတို့တွေပေါ်မှာညင့်ချိန်စစ်ကောင်စီတပ်သားတွေလက်နက်ပြည့်စုံနဲ့တွာလာလှုပ်ရှားမှုတွေပိုလှုပ်လာတယ်လို့ရခိုင်တပ်တော်ရဲ့ဘက်ကလည်းလူထုအနေနဲ့စစ်ပေးဆောင်ကြုတ်ချင်းတွေတူးထားဖို့စစ်ရဲ့အသင့်ရှိဖို့လူထုကိုတတိပေးနေပါတယ်စစ်တွေမျိုးမှာဆိုရင်လည်းအခုနောက်ပိုင်းစစ်ကောင်စီတပ်သားတွေကညင့်ချိန်တွေမှာလမ်းတွာလာနာတွေကိုရက်တန့်ပြီးကားနဲ့ဆိုင်ကဒူးပေါက်တွေကိုစစ်ဆေးနေတယ်လို့မြို့ခံတွေကနရင်စရာကိုပြောပါတယ်စစ်ကောင်စီတပ်သား3ယောက်ဟာလက်နက်အပြည့်စုံယူဆောင်လာပြီးတော့ဖဲခုံမြို့နယ်တဲက PDF တပ်ဖွဲ့တစ်ဖွဲ့စီမှာ CDM လုပ်ပြီးတော့ဝင်ရောက်လာတယ်လို့ဖဲခုံ PDF တတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကကနရဝတီ Time ကိုပြောပါတယ်စက်တင်ဘာလတတိယအပတ်တွင်ဖဲခုံမြို့နယ်တဲက PDF အဖွဲ့တစ်ဖွဲ့စီမှာအလေးဝင်လာတာဖြစ်ပြီးလက်နက်ခဲယမ်းတွေစစ်အသုံးဆောင်ပစ္စည်းတွေပါလာတယ်လို့ဖဲခုံ PDF တတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်စစ်ကောင်စီတပ်သား3ယောက်ဟာခလာရ54တက်ကနှစ်ယောက်နဲ့ခမရ၄နှစ်နှစ်တက်ကတယောက်ဖြစ်တယ်လို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
set bureau drain or a good set bidoma bar. Jake car kept pinned it like a mute ship at Tama, she a sebation sakanga, ain't how me does the town door a drawer. Kayali pulunga rega, the ain't town go, san eight to eight no ne, Jake car top and kebari. A daisy guru can arrow a day time gum, molimia gamimian, then set tabare. Greeny be like a mune ship at Changa, such as a kind of kuma she needed, such as a dog suit the top day as she's in a suit drag. Kiali Pulungegani, ain't also the Susigo, said the ain't no net bay with top bank at a low. Kiali Pulunga, where Tawi she to do Uga Biovari? A Kiali Poo and the Negaro, the Sishaw, you drove on the Poma, top papi, and I rode machine born off a few lessons. A Yingaro, the Jumaro, the Share Alusion, Gani Biroma, Yare, Sunny Kane Nebapa, and Mule Life Roma, Lu Adenia, my Life Roma. Kubi nira miro shire bono dame kulu miu di se shao sakana niya sa gu di eita su di tao jo bono dwe gu alo kawa pi ao bale da duro dwe bono da e gu san da e no ne ya ao lo bi nai na ka da ro u parma sao di kawa bono Kya li pu lu nge ni ne Pienya yi bai gu di ka gu ni lo sao bi nira pi bi ရဲခအများပြထောက်ပတ်ပေးနိုင်တာပထမဆုံးကြိမ်ဖြစ်တယ်လို့လဲဆိုပါတယ်။လိုက်ကောရှိဖက်ချန်ကဆက်ရှောက်စခန်းတွေကိုတွာလာဖို့လမ်းမဆက်တွေ့ရေခက်ခဲတဲ့ပြင်အလူရှင်မရောက်ရှိတာကြာမြင့်ပြီးဖြစ်တဲ့အတွက်ဆန်ရဲခါကပိုခက်ခဲဖြစ်နေကြပါတယ်။လိုက်ကောရှိဖက်ချန်ကဆက်ရှောက်တွေကိုပုံမှန်လူတဲ့အဖွဲ့အစည်းတွေမရှိဘဲဒေတာခဲလူမှုအသင်းဖွဲ့ကနေတာမိုင်တလောက်ကူညီထောက်ပတ်ပေးမှုတွေသ
တစ်ချက်တော့စာနာရိတ်ခါရဲ့ပြီးတော့မှဒီဟိုဟာပေါ့ပညာရေးနဲ့ပတ်သက်လဲအများကြီးလိုအပ်သေးတယ်ပေါ့နော်ပညာရေးဒီတိထောက်ကူပစ္စည်းတွေပြီးတော့မှအဓိကဆက်စမရဲ့လိုအပ်ချက်ပေါ့နော်အခြေခါထောက်ပါကြီးရဲ့အဲ့လိုမျိုးတွေလဲလိုအပ်နေသေးတဲ့ဆေးဝါးဆိုရင်လဲဒီဖက်မှာကကျွန်တော်ဆေးဝါးနဲ့ပတ်သက်ပြီးတော့မှဒီကူညီနေတဲ့ဒီအဖွဲ့အစည်းတွေတိုက်ရလို့လည်းမရှိဘူးပြီးတော့ဟောဘောနောဆေးဆရာမတွေလည်းဟိုမရှိဘူးဘောနောအဓိကတူနာဖြူတွေဆရာဘူးတွေလည်းမရှိဘူးအဲ့လိုမျိုးဖြစ်နေတော့မလည်းဒီအပိုင်းလည်းအများကြီးလိုအပ်နေတာရှိတယ်ဘောနောအဲ့ဒီမှာရှိတဲ့ဆစ်ဆောင်တွေကတော့ပြီးခဲ့တဲ့နေ့တွေကတိုက်ပွဲတွေကြောင့်ထွက်ပြေးသိမ်းရှောင်နေခဲ့ရတဲ့လိုက်ကောမြို့အနီးတစ်ဝိုက်ကဒေတာခံတွေပြီးဒီမော့ဆူမြို့နယ်နဲ့တခြားသောနေရာဒေတာကတင်းရှောင်လာကြတဲ့ဆစ်ရှောင်တွေဖြစ်ပြီးလူဦးရေ9000ဝန်းကျင်ရှိနေပါတယ်။လိုက်ကောရှစ်ဖက်ချက်မှာလက်တလောတိုက်ပွဲတွေဖြစ်ပွားတာမရှိပေမဲ့ဆက်ကောင်စီကနေလက်နေကြီးပစ်ခတ်တာတွေရှိတယ်လို့ဒေတာခံတွေကပြောပါတယ်။အုပ်ချုပ်ရေးကြေညာထားတဲ့မွန်ပြည်နယ်ရေးမြို့နယ်မှာလက်စစ်မီတာတယူနစ်ကို1800အထိတိုးမြင့်ကောက်ခံသွားမယ်လို့ပုဂ္ဂလိကလက်စစ်တပ်အားဖြန့်ပြူရေးလုပ်ငန်းကအသိပေးလာတယ်လို့မြို့ကန်တွေကတန်လွင် time ကိုပြောပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်မွန်ပြည်နယ်ရဲ့တခုတည်းသောစစ်အုပ်ချုပ်ရေးအဖြစ်ကြေညာခံထားရတဲ့ရေးမြို့နယ်မှာစစ်အာဏာသိမ်းမှုအလွန်ပုဂ္ဂလိကလက်စစ်တပ်အားဖြန့်ပြူရေးလုပ်ငန်းရဲ့လက်စစ်မီတာခစေနှုန်းဟာတစတဲ့တစမြင့်တက်လာနေပါတယ်စစ်တပ်အာဏာမသိမ်းခင်တုန်းကမီတာကတယူနစ်ကို600ကျပ်ဝန်းကျင်သာရှိခဲ့ပေမဲ့အာနာသိန်းနှစ်မှာတော့တယူနစ်ကို800ကျပ်အထိဈေးတက်သွားခဲ့ပြီးနှစ်နှစ်ခွဲကျော်အတွင်းမှာတော့တယူနစ်ကို1800ကျပ်အထိမြင့်တက်လာတာပါရေးမြို့နယ်အတွင်းရှိပုဂ္ဂလိကလျှက်စစ်တပ်ဖြန့်ဖြူးရေးကုမ္ပဏီတွေဖြစ်တဲ့ Southern Myanmar Development နဲ့မြတ်သူရကုမ္ပဏီတွေကအခုလအတွက်ကိုတယူနစ်1850ကျပ်နဲ့နောက်လာမှာ1800ကျပ်အဖြစ်ကောက်ယူသွားမယ်လို့စက်တင်ဘာလတတိယပတ်အတွင်းအသိပေးလာတယ်လို့ရေးမြို့ခံတူကပြောပါတယ်ကတော့ဘာလဲဆိုတော့ဒီ unit ကို1800တူးမြင့်တောက်ခံတော့ပေါ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့ကကြီးစုကျင်တာဟိုမီတာကတက်မယ်ဆိုရင်လည်းကျူပြီးတော့ပြောဖို့ပေါ့နော်ငါတလားကျူပြောတာတော့ဟိုအဲ့လိုမျိုးမဟုတ်ဘူးနဲ့လားလေတော့15ရက်လောက်မှဖြတ်ပြီးတော့ဒီလားတော့ကို1800တောက်မယ်ဆိုတော့ကျွန်တော်ဒီလူတွေကနည်းနည်းညံ့ညံ့ဖြစ်သွားတယ်ဆိုတော့ဒီရက်စမီနာလုံးလုံးတွေကိုမတူစက်လောက်တာလို့စတီးတမ်းမလုပ်ငန်းလို့ဆိုတော့ဘယ်လုံးငန်းဆိုတော့လေဒီရက်စနေလောက်တဲ့လုပ်ငန်းတွေမှန်တယ်များပေါ့ကြကားနဲ့ပဲဖြတ်ပြီးတော့လောကတွေဖြစ်တော့အခုလိုမျိုးတိုးလာတဲ့ချိန်ကျတော့တို့မှလည်းဆုံးရှုံးမှုအများကြီးဖြစ်တော့ပါတော့ဖြတ်တဲ့အနေနဲ့ကာလမှာဒီလိုမျိုးကြာကတက်သွားလဲဆိုတော့လေပြည်သူတွေကလည်းပူပြီးကျက်သွားတာပါနော်ရေးမြို့နယ်ဟာအစိုးရလျှက်စစ်မီမရရှိတာကြောင့်ပြည်သူတွေဟာပုဂ္ဂလိကလျှက်စစ်တအားဖြန့်ဖြူးရေးလုပ်ငန်းတွေက
ရောင်းချပေးတဲ့လျှက်စစ်မီးတွေကိုဈေးနှုန်းပိုပေးပြီးတုံးဆွဲနေရတာပါ။စောက်တမ်းမြန်မာဒီပလိုမန့်ကတော့မီးစက်ကြီးတွေအတွက်73စီဝယ်ယူဖို့အခက်အခဲရှိလာတာကြောင့်24နာရီမီးပေးနေတဲ့အစားအချိန်ပိုင်းမီးပေးစနစ်ကိုပြောင်းလဲဖို့လိုအပ်လာရင်ဆက်လက်အတည်ပြုသွားမယ်လို့ထုတ်ပြန်ထားပါတယ်။လမိုင်းမြို့ကန်တူကလည်းအခုလိုလျှက်စစ်မီတာကဈေးတက်လာတဲ့အတွက်အခြေခံလူတန်းစားတွေအခက်အခဲမျိုးစုံကြုံရနိုင်တယ်လို့တာလွန်တိုင်းကိုပြောပါတယ်တို့ခြေခံလူတန်းစားကတော့နည်းနည်းတော့တော့ခရရပါလေဘယ်ယူလဲမဖြစ်ဘူးဘူးဆိုတော့အဲ့ဒီကိုဖြစ်နေတော့ခြေသားပြီးတောင်းနေတာဒါရေရေကတိတာတို့ဆိုကြတော့ဒီသမေပေါအိုးတို့ချက်ပဲနဲ့နေပေါအိုးတို့ချက်ပဲနဲ့ခင်းနေချက်လိုက်ကြအဲ့ဒါလည်းဒီရှစ်လပိုင်းတော့လည်းဈေးကြတော့မရောက်ဘူးသူတို့ယူနစ်ကောက်ပေါ်ပါလေဘလို့ကောက်ပေမှန်းတော့လို့နားမလဲဘူးလေဒါကျော်လေချိုးရကြတော့အဲ့တော့ပဲထိတာပုတ်ကလေးကလျှက်စစ်မီးတွေကတော့73စီစင်းလုံးမြင့်တက်လာမှုအပေါ်မူတည်ကမီတာကကိုတိုးမြင့်ကောက်ခံနေတာဖြစ်ပြီး24နာရီဝန်ဆောင်မှုပေးထားတာဖြစ်ပါတယ်ကယားခရနီပြည်နယ်မဲဆဲမြို့နယ်တိုက်ပွဲအတွင်းဖမ်းဆီးရမိခဲ့တဲ့စစ်ကောင်စီမိသားစုဝင်6ယောက်ကိုပြည်သူ့ကောက်ွယ်ရေးတပ်ဒီမော့ဆိုကနေရက်ကိုပြန်ခွင့်ပြုလိုက်တယ်လို့အဖွဲ့တော်ဝင်ရှိသူတွေကပြောပါတယ်။ဘာကြောင့်ပြန်ပို့တာလဲဘလို့သဘောတူညီချက်အောက်မှာပြန်ပို့တာလဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်။ဒီမော့ဆို PDF ကမဲဆဲမြို့အတွင်းကင်းလက်နေတဲ့အချိန် Yes Scan နဲ့တစ်ဖက်လုံးအကွာမှာစစ်ကောင်စီမိသားစုဝင်6ယောက်ထွက်ပြေးလာတာကိုတွေ့ပြီးနောက်ဖန်စီထိန်သိမ်းထားခဲ့ရာတနင်္လာနေ့မနေ့ပိုင်းမှာသူတို့ရဲ့ဆန္ဒအရနေရက်ကိုပြန်ခွင့်ပြုလိုက်တာဖြစ်တယ်လို့ဒီမော့ဆို PDF တာဝန်ရှိသူကပြောပါတယ်။ဇွန်လလယ်ပိုင်းမှာဖန်စီရမိထားတဲ့အထဲမှာစစ်တပ်မိသားစုတစုနဲ့ရဲမိသားစုနှစ်စုပါဝင်ပြီးအလုံးချုံဆုံးနေရာမှာထိန်သိမ်းထားတာကြောင့်အခုလိုပြန်ပို့ချိန်မှာလည်းမိမိတို့အဖွဲ့ရဲ့လုံခြုံရေးအတွက်စိုးရိမ်စရာမရှိဘူးလို့ဒီမော့ဆို PDF ပြန်ချာရေးတာဝန်ခံကပြောပါတယ်။ကျွန်တော်တို့တော်လာနေတာကျွန်တော်တို့တိုက်နေတာဆီအနာချင်းကိုတိုက်ရပေါ့နော်အနာချင်းကျွန်တော်တို့တိုက်ရပေါ့ဆိုတော့တူယောက်ချားတွေကြတော့အနာချင်းနဲ့ဟိုတူတော်မျိုးသားတွေကြတော့အနာချင်းနဲ့ပူပေါင်းပြီးတော့တိုက်တော့ဒါကတော့ကျွန်တော်တို့တော့ဟိုတိုက်ရမှာပဲပေါ့နော်ဖိခါရမှာတူပြီးကိုပြီးပေါ့နော်ဒါကတော့သဘောချတယ်လို့ပြောရပေါ့တူမိသားစုတော့ကျွန်တော်တို့ဆက်တွေ့လို့ရပေါ့နော်ဒီကလေးတွေရှိတယ်တူမျိုးတမီးတွေကြတော့ဒါကကျွန်တော်တို့ဟိုစီသုံးဘက်ပုံစံနဲ့ကျွန်တော်တို့မပြောနိုင်ဘူးပေါ့နော်ကျွန်တော်တို့လုံဆွေရေးအဖွဲ့ကြီးဖက်တင်ထားတာဒီလောက်ပေါ့လူအရမ်းနဲ့ပတ်မီမြန်မီကြလူမဲ့ဒီလောက်ပဲရှိပါတယ်ကျွန်တော်တို့ဟိုဒီရန်နဲ့ပုတ်ခါဟိုရန်နဲ့ပုတ်ခါတော့ကျွန်တော်တို့ရန်ဆိုင်ဒီဟိုချင်းချောက်ဆက်ဆံလာလို့ဒါကျွန်တော်တို့လုပ်ခွင့်မပေးဘူးညာသူတို့ကိုဖန်စီထိန်းသိမ်းထားတဲ့အချိန်မှာလူအပ်တဲ့အစားအစာအဝတ်အထည်အသုံးဆောင်ချမ်းမကြီးစောင့်ရှောက်မှုစတာတွေကိုလူအခွင့်အရေးနဲ့အညီတက်ဖွဲ့ဝင်တွေနဲ့ဒန်းတူပေးခဲ့တယ်လို့ဆိုပါတယ်ဖန်စီထိန်းသိမ်းထားတဲ့မိသားစုဝင်တွေထဲမှာတက်ကြက်ကြီးတစ်ယောက်ရဲ့ဇနီးလဲပါဝင်ပြီးဇနီးဖြစ်သူကခင်မုန်းဖြစ်သူကိုကိုယ်တိုင် CDM လို့ပို့နှစ်ကြိမ်တိတိသွားရောက်တောင်းဆိုခဲ့ပေမဲ့မအောင်မြင်ဘူးလို့ဆိုပါရစေ။ကျွန်တော်တို့ဖမ်းကြည့်တာဖမ်းမိတာတော့ဒီ6ရက်မနစ်ပိုင်းမှာကျွန်တော်တို့မိတယ်ပဲလေ။ကျွန်တော်တို့နည်းနည်းပါမြင်များပြီးတော့တူဖက်အနေနဲ့လည်းကျွန်မယောက်ျားကျွန်တော်စမတ်ပြန်ခေါ်မှာပေါ့နော်။ဒီကျွန်တော်တို့ဖက်နေပြည်တဲ့ဖက်နေဟိုစာရေးပြေးလို့ရလားကျွန်တော်တောင်းဆိုလို့ကျွန်တော်စာရေးပြေးလိုက်ရပေါ့နော်။ကျွန်တော်တူယောက်ျားတူသက်ပြန်ခေါ်နေတဲ့ချိန်မှာဒီခရိုင်မှုအရင်မဆက်တော့မြုပ်နေပေါ့နော်။အခုလိုခရိုင်လို့သူတို့ပြောတယ်ဗျာ။ဒီစီတာစီကောင်စီတဲ့နဲ့ထုတ်ပြန်ထားတာတော့အဲခရိုင်ရဲမှုကခရိုင်တူရဲမှုကဟိုဝင်ခွင့်မပေးဘူးနော်စခန်းထဲမှာဝင်ခွင့်လည်းမပေးဘူးနော်သူအမျိုးသားနဲ့လည်းစကားပြောခွင့်မပေးဘူးပေါ့နော်ပြီးတော့အစားတော့သူလက်ခံတာတယ်ပြောနေမဲ့တိထောက်ကလာပြန်ပြေးတော့လည်းကျွန်တော်တို့မပြောတတ်ဘူးပေါ့နော်မသိရဘူးပေါ့နော်ဒါပါမရဲမှာပေါ့ဆက်ခွန်ရဲနေမှာတော့တက်တက်ချင်းပေါ့ဆက်ခွန်နေမှာတော့ကျွန်တော်လည်းအပြင်မှာရှိနေလေအဲရဲဘော်ကိုပြောပြီးတော့သူကတူယောက်ချာနဲ့ဖတ်တော့ခေါ်ချင်တယ်ပေါ့နော်တူယောက်ချာခေါ်ချင်သေးတယ်စာရေးပြောဆိုတော့သူကတောင်းဆိုလာတော့ကျွန်တော်စာရေးပြေးလိုက်တယ်ပေါ့နော်ဒီပြီးတော့သူတရားထပ်သွားလိုက်ဆက်ခွန်ရဲမိနစ်မှာလည်းသူသွားလိုက်တော့ဒါလည်းအရင်ရဲ့ပုံစံမျိုးပေါ့နော်ဝင်ခွင့်လည်းမပေးဘူးစကားပြောခွင့်လည်းမပေးဘူးပေါ့နော်ဒီစစ်ကောင်စီမိသားစုဝင်တွေကိုထိန်းသိမ်းထားပြီး၃လအကြာမှာနေရက်ကိုပြန်ချင်ကြောင်းပြောလာလို့လမ်းစိတ်အတွက်ငွေအနှန်းငယ်စီပေးပြီးလုံခြုံတဲ့နေရာကိုပို့ဆောင်ပေးခဲ့တယ်လို့ဆိုပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။